ちょっと待って。ချစ်လို့ရနိုင်တယ်နောက်ဆုံးနေ့ရနေဖြစ်နိုင်တယ်အချစ်ခံဖို့နောက်ဆုံးနေ့ရနေဖြစ်နိုင်ပါတယ်ဒါကြောင့်ဟိုဒီဒီအကြောင်းပြချက်တွေပေးပြီးအချစ်ကိုဖော်ပြဖို့မနှက်ပြန်မွှေ့လိုက်ပါနဲ့အချဲဆိုတာလည်းဒီနေ့တော့ပါပဲမနှက်ပြန်မှာချစ်နိုင်တဲ့အချဲဆိုတာမရှိဘူးကျွန်တော်တို့ကတခါတလေမှာအချစ်ကိုဖော်ပြဖို့တွန်းဆုတ်နေတတ်ကြတယ်ကိုချစ်ချောင်းကိုစကားနဲ့မပြောမူယာနဲ့မပြတယ်သူသိပါတယ်ဆိုတဲ့စိတ်နဲ့ပေါ့ဒီနေ့မှာပေါ်ပြပြလိုက်တဲ့ကျွန်တော်တို့ရဲ့မပြတ်သားတဲ့စိတ်တွေကမနှက်ပြန်မှာပါတယ်လို့သိဆောင်လာမလဲဆိုကျွန်တော်မသိနိုင်ဘူး။ဒါကြောင့်ဘာမှမသိကြတဲ့မနှက်ပြန်စာအသက်ရှူနေတဲ့လက်ရှိချိန်ဒီမှာကျွန်တော်ရဲ့အချက်တွေကိုအကုန်ပုံအောင်ပြီးပေါ်ပြလိုက်အောင်ပါ။အခုနားဆင်နေကြတာကတော့ Wi-Fi ဖြစ်ပြီးတော့ကျွန်တော်တို့ Wi-Fi ရဲ့ DJ တည်တတ်မှာနဲ့ကိုချစ်တဲ့သူတွေကိုကိုချစ်တဲ့သူတွေကိုမနေ့ကထက်ဒီနေ့ပို့ချစ်ပြီးတော့မနက်ဖြန်မှာထက်ဒီနေ့မှာပဲအစွမ်းကိုပို့ချစ်ကြအောင်ပါချစ်တယ်ဆိုတဲ့စကားလေးတစ်ခုနဲ့ပဲဖြစ်ဖြစ်ပွေဖက်ပေးတဲ့အမွေအရာတစ်ခုနဲ့ပဲဖြစ်ဖြစ်ပေါ့နားဆင်နေများအားလုံးပဲမင်္ဂလာပါခင်ဗျာအပတ်စဉ်ဒီနေ့လာဗိုဒုံနဲ့တောက်ကြနေညတိုင်းမှာပရိသတ်တွေနဲ့တူတူရှိနေပေမဲ့ Wi-Fi ရောနေကြိုးဆိုလိုက်ပါတယ်ကျွန်တော် Wi-Fi ရောတော့ပရိသတ်တွေအတွက်သုတရသတွေဖြင့်လူငယ်တွေစိတ်ဝင်စားတဲ့ training ကြောင်းရတဲ့ဗဟုသုတအနေနဲ့တင်ဆက်ပေးနေမယ် Sing Radio Program တွေပဲဖြစ်ပါခင်ဗျာကျွန်တော် Wi-Fi ရနားဆင်နေတဲ့ပရိသတ်ကြီးအနေနဲ့ပတ်စဉ်တနင်္လာဗိုလ်တုံးနဲ့တောက်ကြနေည၈နာရီမှာစောင့်မျှော်ကြည့်နိုင်ပါမယ်ခင်ဗျာ။ကဲတော့နောက်ထပ်ဗိုလ်တုံးနဲ့အစီအစဉ်ရောက်လာပြန်ပါပြီ။ကဲပါဒီတစ်ပတ်ကျွန်တော်တို့ရဲ့ Wi-Fi အစီအစဉ်ကိုကိုရီးယားနိုင်ငံနံပါတ်1 Sound Tower Sponsor အနေနဲ့ကူညီပံ့ပိုးပေးထားတာဖြစ်ပါတယ်ခင်ဗျာ။ Sound Tower ကတော့ကိုရီးယားနိုင်ငံ1677နဲ့ Vietnam နိုင်ငံစိုက်အောင်မှာထုတ်လုပ်ပြီးတော့ရေသွေးပြည့်မြင့်တာဝါတွေပဲဖြစ်ပါတယ်။နူးညံ့ပြီးရေဆုပ်ယူမှုအားကောင်းတဲ့အပြင်ဝါဆစ်ဆစ်ချီဆစ်ဆစ်နဲ့ထုတ်လုပ်ထားလို့ရေငွေ့ပြောင်းမှုတော့များတဲ့အတွက်မဆွေးမရည်ပဲကြာကြာသုံးခါနဲ့တစ်ပတ်တည်းလည်းဖြစ်ပါတယ်။ကျွန်တော် Wi-Fi ကိုကုညီပံ့ပိုးပေးထားတဲ့ဆောင်းဝါတာကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ။ဘိုလုံးနေ့ညမှာကျွန်တော်နဲ့အတူတူရှိနေပေမဲ့ main guest တွေကတော့အာရမ်နဲ့ခင်နိုင်ဆွေဖြစ်ပါတယ်။မင်္ဂလာပါ။ 1 2 3မင်္ဂလာပါ။ One and only Alpha နော်ကိုရန်စမီကိုကြည့်ရကြတယ်။စားရအောင်မိုင်း။ကျွန်တော်မနေ့ရေးလို့ကြား။မနေ့ရှိနေခဲ့ထောက်ကောက်တာလား။မအဆိုင်ရယ်။ကျွန်တော်ကိုရန်ကိုတွေ့ရစားလိုက်အောင်မိုင်း။ညလည်းတစ်ခေါက်အဆန်းကောက်ကြည့်တယ်။ကိုကြီးစိတ်ကောက်တာလား။ပြောလို့လွယ်။အရင်တော့မဝမ်းနှင်းနေတော့နားငယ်လို့ကြည့်ပါတော့ဘလော့တော့စိတ်မပြောလို့ပေါ့နော်။ငယ်န်း live တွေလည်းဆိုပြရတယ်။ live တွေလည်းဆိုပြရတယ်လားနော်။အဲ့တော့ဒီဘက်မအောင်တော့ဘလိုကြောင်းရနေပြောပြပေးတော့ကျွန်တော်ကနေဆက်မှာဆိုရင်ကျွန်တော်ဒီဒီဘက်အတွက်ရွေးထားတဲ့ခေါင်းစဉ်ဆိုလို့ရှိရင် Incredible Live Performances ဆိုပြီးတော့ကျွန်တော်အဲ့လိုမျိုးရွေးထားရပါတော့ဒီခေါင်းစဉ်ဟုတ်တယ်ခေါင်းစဉ်အဲ့ဒါပေါ့ကျွန်တော်အဆိုတော်တွေကဒီ live ဖြောပြတဲ့စီမှာပေါ့နော်အမှတ်ရစရာကောင်းနေတဲ့ live performance တွေကိုကျွန်တော်အဲ့ဒီကနေမှကျွန်တော်သဘောကျတဲ့ဟာလေးတွေကိုရွေးပြီးတော့တင်ဆက်ပေးဖို့ရွေးချယ်ထားပါတယ်လို့အဆောင်နေပါပြီနော်ဆိုတော့ဆိုတော့ live performance ရလဲရမ်းမိုက်တယ်ဆိုတော့ဘယ်လိုဆိုတော့ပါမလဲဆိုကျွန်တော်တို့ကိုယ်တိုင်လဲเนาะဒီခင်ဗျားတို့ဒီရမ်းလို့ဆိုလို့ရှိရင်လဲဒီမျိုးဒီ live တွေပါလေဖြောပြဖူးတာပဲဆိုတော့လေတိမှာပေါ့ live မှာဖြောပြရတယ်မျိုးအမှားရင်းမပါဘဲနဲ့ဆိုတော့ပေါ့လေတော်တော်ခက်တယ်เนาะဘယ်လောက်ပဲကျင့်တာမသိဘယ်လောက်ကိုကျင့်တာပဲအများကြီးကျင့်ပေမဲ့လဲရှင်မရောက်လို့ရှိရင်တိတော်ရင်းနေတုံပြီးတော့လေเนาะအခုဒီ stage fright ကလည်းရှိတော့မယ်ဟုတ်တယ်ဆိုတာလည်းများနေအဲ့လေရှိတော့မထူနိုင်နေဘူး stage fright ရှိတော့မယ်ပါเนาะဘာများအဲ့လိုမျိုးပေါ့နော်အမှားယွင်းမရှိအောင်စင်မမဖြိုပြဖို့ကတော့အခက်ခဲတယ်ပေါ့နော်အဲ့ဒီမှာမှကျွန်တော်ဘလို့ဒီတစ်ခေါက်ရွေးထားလဲဆိုလို့ရှိရင်အမှားယွင်းမရှိတဲ့အပြင်ဒီစင်မမဖြိုပြနေနေကွာဒီပရိသတ်တွေအများနဲ့မှမီရောက်တဲ့အထိကိုအဲကောင်းတဲ့ဒီအဆိုတော်တွေရဲ့ performance တွေပေါ့နော်အဲ့လိုမျိုးကျကျွန်တော်လည်း legend ဖြစ်တယ်ပေါ့အဲ့လိုမျိုးကျွန်တော်ယူဆပြီးတော့ဒီလိုမျိုးသင်းလေးတွေကျွန်တော်ရွေးထားပါတော့နော်ပထမဦးဆုံးပေါ့ပထမဦးဆုံးပြောပြချင်တဲ့သင်းဆိုရင်တော့ဒီ EXO ရဲ့main vocal ဖြစ်တဲ့ chan ပြီးတော့နောက်တစ်ယောက်က backion သူတို့နှစ်ယောက်သူတို့နှစ်ယောက်ဆူထားတဲ့အချင်းတို့ပေါ့နော်သူတို့ကဘယ်မှာဆူခဲ့ရလဲဆိုတော့ knowing brothers မှာ knowing brothers ဟုတ်တယ်သူတို့မှာ guest show မှာ variety show မှာဟုတ်တယ်ဟုတ်တယ် guest အနေနဲ့လာတဲ့အချိန်မှာဆူသွားပါပေါ့နော်ပြီးရှင်တော့သူတို့အဲ့ဒီမှာဆူတဲ့အချင်းက ton ဆိုတဲ့အချင်း gashi ရဲ့အဲမြန်မာလိုဆိုရင်တော့ဆူပေါ့ဆူဆူဆူဟုတ်ဟဲ့ဒီချင်းဆူသွားပါနော်အဲမူရင်းဆိုတော့ကလည်းဒီ knowing brothers ရဲ့ MC တွေတည်းကတယောက်ပဲဟုတ်တယ်သူရဲ့တချင်းသူကဟောသူကိုယ်တိုင်အဲ့ရှိမှာဆိုရတာပေါ့ဟုတ်တယ်ဟုတ်တယ် bus bus ဆိုတဲ့အဖွဲ့အဲ့ဒီတည်းကနေအဲ့ဒီအဖွဲ့တွေက gyeonghun ဆိုတဲ့အဆိုတော်ပေါ့နော်
တူရဲ့တခြင်းကိုသူက MC လည်းဖြစ်တယ်အဲ့သူရဲ့တခြင်းကိုဒီဒီ channel background ကပေါ့နော်ဒီမူရင်းဆိုတော်ရဲ့ရှေ့မှာစူပြသွားကြတယ်ဒါပေမဲ့မူရင်းဆိုတော်ရဲ့ရှေ့မှာစူရဲဆိုပေမဲ့လည်း exo member channel background ဆိုတဲ့အတိုင်းပဲသူကဟိုကြောက်နေတာရေးပိုက်တော့မြင်ရောက်ပေါ့နော်သူတို့ကလည်း professional ဆိုတော့တကယ်ကိုကျွန်တော်အနေနဲ့ legendary ပဲပေါ့ဆိုတော့အဲ့လိုအလောက်တော့အရင်ကောင်းတယ်ဆိုတော့ကျွန်တော်ထင်တာပေါ့နော် sorry လေသူအဖွဲ့ရဲ့တကယ် main ဖို့ပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်တကယ်ဆရာကြီးတွေဆိုဒီတချင်ကျွန်တော်နောက်ပြီးတော့အမှတ်အရာတစ်ခုရှိတာပါလဲဆိုကျွန်တော် training ကျွန်တော် alpha မဖြစ်ခင်တော့ training တော့ဟိုတင်ကျွန်တော် legend ဆရာ legend ခိုင်းတဲ့တချင်တစ်ပုတ်ဖြစ်ခဲ့ဘူးတယ်ပေါ့နော်ဖြစ်ခဲ့ပေါ့ကျွန်တော်အဲ့ဒီမှာကျွန်တော်တပတ်တစ်ပုတ်လေ့ကျင့်ပြီးတော့ပြင်ဆင်ရမှာလားပြင်တပတ်နောက်တစ်ပတ်ကျရင်ဆရာကိုတချင်ပြန်ဆိုပြဆိုပြရဲ့အချိန်မှာဆရာရဲ့ comment ကိုကျွန်တော်မှတ်မိတာပေါ့နော်ဟာကျွန်တော်ဆိုပြီးသားအချိန်မှာသဘောကျရယ်ပေါ့ဆရာဖာမင်းဖို့ကေပဲဆိုဆရာအဲ့ဒီပြောတာအခုတိကျတော့မှတ်မိတယ်ပေါ့နော်ပြီးတော့အဲ့ဒီကနေစပြီးတော့မင်းဖို့ကေဖြစ်လာတာပေါ့လေကောင်းတာပြောတာမှန်ပါကောင်းတာပြောဆရာဆရာကောင်းတာပြောတာနည်းနည်းရှားတယ်ကောင်းပါကောင်းပါကောင်းပါအဲ့တော့ကျွန်တော်ကအဲ့ဒီ channel background နဲ့ဒီ brothers မှာပြန်ဆိုထားတဲ့ဒီခါရှိဆိုတဲ့တခြင်းကိုကျွန်တော်ဖွင့်ပြချင်ပါတယ်လို့သူကလည်း join မိလို့သူကလည်းဟုတ်တယ်ဟုတ်တယ်ကျောထင်တော့အဲ့ surprise ဖြစ်သွားလားမသိဘူးဟိုပထမဆိုဖို့ season ရှိလားမရှိလားတော့မသိဘူးဗျာဒါပေမဲ့ရုတ်တရက်ကြီးရောက်လာတာလေဟုတ်တယ်ဟုတ်တယ်အဲ့ဒီမှာမှကျွန်တော်နောက်တစ်ပုတ်ထည့်ပြထားတာရှိတယ်နောက်တစ်ပုတ်ကကြောက်တော့ဒီအနောက်တိုင်းတခြင်းပေါ့နော် diva တွေစုပြီးတော့ဆိုထားတဲ့တခြင်းပေါ့ diva ဆိုတာခစ်စ် diva လို့ပြောလို့ရတာပေါ့ဘယ်သူတွေလဲဆိုရင် Jessie J ရဲ့ Ariana Grande ရဲ့ပြီးရင် rap တွေတဲ့က diva Nicki Minaj ရဲ့သူတို့၃ယောက်ဆိုတာသူတို့၃ယောက်လို့ပြောလိုက်ရင်လည်းဘာချင်းလဲဆိုတာချက်ချင်းဘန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 ်းနှလုံးနဲ့ဘန်းဘန်းဟဲ့တယ်သူတို့၃ယောက်ကဘာမှဆိုခဲ့လဲဆိုတော့2014 American Music Award AMA ဝင်တော့အဲ့ဒီမှာဖြိုဖြိုခဲ့တဲ့ performance လေးပါလို့သူတို့ဟုတ်တယ်သူတို့၃ယောက်ကဒီစင်ပေါ်မတက်ခင်မှာပြည်သက်ဂျာရီကနေထွက်လာလေပြည်သက်ဂျာရီ Jessie J ကပြည်သက်ဂျာရီနေထွက်လာပြီးတော့ဆိုတယ် Evolution စင်ပေါ်မှာလည်းဝုန်းတိုင်းနေကြဲကြပြီးတော့နောက်ဆုံးမှာလည်းပြည်သက်တွေဂျာရီတွေပဲပြန်ဆင်းသွားတယ်အောက်မှာလည်းဟို Music Award ပွဲဆိုတော့ဒီပြည်သက်တွေကဒီအဆိုတော်တွေပဲလေအားပြီးတက်လာတဲ့လမ်းတစ်ချောင်းမှာလည်းအဆိုတော်တွေနဲ့ကလည်းကကြအတူဟိုခုံနေကြတာပေါ့နော်အဲ့လေအရင်ကြည့်ရတာအားရတယ်ပေါ့နော်သဘောကျဟုတ်တယ်ပြီးတော့ကျွန်တော်အရင်တော့ဒီ Jessie J ကိုကျွန်တော်စသတိခဲ့ဒီ Price Tag တို့ Flashlight တို့ပေါ့နော်အဲ့ဒီချင်းနဲ့စသတိခဲ့ဆိုတော့အားဒီကျစီကြီးရဲ့ခီးအမြင့်ဘယ်လောက်တောင်ဆိုနိုင်လဲဆိုတော့ကျွန်တော်မသိခဲ့ဘူး။အဒီတချင်းရောက်မှဒီကြောင့်ဟာခီးတော်မြင့်မြင့်ဆိုနိုင်တာပဲလို့အဲ့လိုကျွန်တော်သိတာပါ။တော့တော့ဟိုအဲ့တုံးအောင်စလုံးကလေတကယ် CIA တွေဆိုဟုတ်တယ်ဟုတ်တယ်။နှစ်ယောက်စလုံးကတော်တော်ကြီးရင်လေဟိုတကယ် vocal နဲ့ရပါဟုတ်တယ်ဟုတ်တယ်နော်။ပြီးဒီတချင်းကကျစီကြီးရဲ့တချင်းပေါ့အဲ Ariana Grande နဲ့ Nicki Minaj ဆိုတော့ featuring အဲ့လိုမျိုးရေးထားဆိုတော့ तू ကအဓိကပို့ပြီးတော့ power ပြရတဲ့တချင်းပေါ့နော်။တော့ကျစီကြီးကဟိုတချင်းဆိုအရင်ကောင်းတာ तू ဒီတရုတ်မှာလားမသိတခြင်းဆိုပြိုင်ပွဲတစ်ခုလုပ်တော့လေသူသွားပြိုင်သေးတယ်သူအဆိုးတော်တွေပြိုင်နေတဲ့တခြင်းဟုတ်တယ်အဆိုးတော်တွေကြီးပဲနိုင်ငံတကာအဆိုးတော်တွေကြီးပဲပြိုင်နေတဲ့ဒီတခြင်းဆိုပြိုင်ပွဲတစ်ခုမှာသူသွားပြိုင်နေပြီးအဆင့်တွေတော်တော်များများရောက်ခဲ့ဘယ်လောက်တရောက်ခဲ့လဲလဲတော့ကျွန်တော်မှတ်တော့မှတ်မိပြီပဲလေအဲ့ဒီမှာဟုတ်တယ်ဟုတ်တယ်ဒီတရုတ်ကအဆိုးတော်တွေရောအေးနောက်တန်းအဆိုးတော်တွေအဲ့ဒီမှာသူကဝင်ပြိုင်တာပေါ့နော်အဲ့ဒီမှာမှဂျက်စီကြီးကအဆိုးတော်တော်ကောင်းပါလားဆိုတာကိုတော်တော်သိလိုက်ရတာပေါ့နော်ဒီတခြင်းမှာကလေးရတယ်စသတိတာပေါ့နော်အဲ့ကြောင့်ကျွန်တော်ကဒီတစ်ခေါက်မှာကြာတော့ဒီ AMA Music Award မှာသူရဲ့ performance လေး performance လေးကိုဖွင့်ပြကြပါတယ်လို့အနည်းအလုံးကဒီ Ariana Grande တဲ့ original ကိုမြင်ဟုတ်တယ်ကြီးမြင်တယ်သူလည်းဒီသင်းဆိုရင်တော့တေးရည်အများကြီးအာသူစဖတ်တယ်ကပေါက်လာတယ်သူဟုတ်တယ်ပေါက်လာတော့တော်တော်ပေါက်ခဲ့တာစားရတယ်သူအချိန်နေနေဆိုတော့ပြောတာက performance ဆိုရင်နားမပွဲဆိုတော့ကျွန်တော်ခဏအောင်နားတယ်နော်